အားစားစီစဉ်များတဲတိတ်ရှင်ပုံဇလန်းရွှဲများနဲ့ကိုပိုင်ဇလန်းရွှဲများစွာကိုကာနိုပလပ်ဆက်ဝင်းယူတက်တက်တို့ပြီးတီဗီမှာသာမကဖုန်းတက်ဘလက်နဲ့ကွန်ပျူတာများမှလည်းတမိသားစုလုံးစိတ်ကြိုက်တရှိနိုင်ပါပြီဇလန်းကောင်များစွာစတင်ရခါနိုပလပ်ဟာမင်္ဂလာပါဗျအဲ့ဒီကလေးတွေကတော့အတို့ပြရမှာလည်းအရင်ဆန်းကြအတို့ပြရမှာကျွန်တော်တို့ကဟိုမအရင်းကြီးတွေပြုတ်ပြီးတော့အရင်းကြီးတွေများပြီးတော့ပေးဆက်တ
လေးကိုတသိန်းပေးတယ်ဟိုဟာလေးကို3000ပေးတယ်ပုံပြီးတယ်ကျွန်တော်တသိန်း900အဲ့ဒါစီဖို့ကားဖို့နှုတ်လိုက်ရင်သူတို့မဟုတ်ဝင်ကျွန်တော်မနှုတ်နိုင်ရင်ကိုယ့်တည်းတသိန်း4000လောက်တော့ကျန်တာပေါ့ဟုတ်အဓိကသူ့အကြောင်းမပြောချင်တာသူကကံအရန်မြင့်နေတယ်ကံစားတာအရန်တက်နေတယ်ဆန်းအရန်ရှိနေတယ်လူချစ်လူခင်အရန်ပေါ်နေတယ်ဒီလိုရုပ်ဆိုးဆိုးလေးကိုပြီးတော့နောက်တစ်ချက်ကမိဘကိုလှုပ်ကြွေးတဲ့ကံအဲ့ဒါကိုချင်းနဲ့ပိတ်တဲ့တိပိပါမိဘကိုလှုပ်ကြွေးတဲ့ကံကဘယ်တော့မှကြာမရှုံဘူးဘယ်တော့မှမစင်ရဘူးကိုဒီကလေးမလေးအယုံနဲ့မလိုက်အောင်လူချစ်လူခင်အရန်ပေါ်နေတာမိဘကိုလှုပ်ကြွေးတာလည်းပါတယ်အတိတ်ဘဝကကုတုကဒီဘဝမှာဒီလိုခံစားရမယ်ဆိုတာပါလာတဲ့အတွက်သူ့ကိုတော့ကံကိုမရှင်ပါနဲ့လို့မနာလိုတဲ့လူတွေသူ့ဘာဖြစ်တဲ့လူမရှင်နဲ့ကံကိုမရှင်ပါနဲ့ဗျကံကိုရှင်လို့မရဘူးပြိုင်လို့လည်းမရဘူးကံကိုကျွန်တော်စူးစမ်းလို့ရသူ့လိုကံကောင်းသူကဘယ်လိုကံကောင်းကိုစူးစမ်းမယ်အားထုတ်မယ်ဆိုတာပဲလှုပ်လို့ရမယ်သူ့တော့ပြိုင်လို့မရပါဘူးဗျာအဓိကတော့သူဟိုဟာပထမဦးဆုံးတော့ဟိုကောင်မတီတော့ရိုက်တာပါအပရနတမန်ကုန်းဆိုလူတိုင်းသိပါတယ်ပေါ့နော်အဲ့ဒီမှာဆဲတာဆိုတာတွေဝေဖန်တယ်အများကြီးပါလာတယ်ဟောကျွန်တော်လည်းတွေ့တော့ကျွန်တော်ရွှေသိန်းတော်ကနေပြန်လာတယ်ပါသူလည်းတွေ့တော့အကင်လေးဝင်မလို့ပါပဲတဲကင်လေးဒါမှမဟုတ်အပရနပလက်ကျွတ်တယ်ဟာနင်းကငါ့ကိုတီးတော့တီးတယ်လေပလက်ကျွတ်လေးဆူပလက်ကျွတ်ဟောအဲ့ဒီမှာစခင်သွားတာပေါ့နော်ခင်ပြီးတော့မှနောက်ရက်အတူတနာလို့ဆိုကျွန်တော်တင်လိုက်တဲ့ဟာသူ့တနာဆိုအလူငယ်လေးယူရီယာနှစ်သိန်းလူတယ်ဗျာညီလေးမျိုးစင်ကနှစ်သိန်းလူပြီးတဲ့နောက်ပိုင်းမှာသူ့မိရဲ့ဆင်းရုံတက်ရတယ်ဆင်းရုံတက်ပြီးထပ်လူတယ်နောက်တည်တဲ့တေးွားတော့လေတစ်ပွဲမှာပေါက်ပြီးတစ်ခါထပ်လူကြတယ်ပေါ့ဒါသာကျအလူခံတာမဟုတ်ပါဘူးနော်အလူခံတာမဟုတ်သူတို့လူကြတာဒါကြောင့်ကလေးရဲ့ဆန်းကလေးရဲ့ကံအရန်ကြီးမားပါတယ်လို့ဟုတ်တွေ့ရတယ်တွေ့ရတယ်ဒါကြောင့်သူ့အမေကသူ့ကိုအိမ်မက်ပေးတာလေအိမ်ချင်းသိတဲ့တမီးတဲ့ကလေးတွေကိုဂယူးဆိုင်ပေးပါတဲ့တမီးကိုအားကိုးတယ်တဲ့အာသူကကျွန်တော်ပြန်ပြောပြတယ်အဲကြောင့်သူကအမီးကြီးတို့အမားယာဆိုတဲ့မိမသားထဲမှာပါပါတယ်ဗျဟုတ်အဲ့ဒီခံစားဟိုးတော့လည်းခံစားချင်းဟာမဆန်းတော့ပါဘူးနော်ဆဲတဲ့ဖွဲကတက်တက်တဖွဲဝေဖန်တဲ့ဖွဲကတဖွဲအကောင်းပြောတဲ့ဖွဲကတဖွဲအဲ့ဒါရှိနေမှာပဲလေနော်တိတ်ဆုံးတဲ့ဒီကျွန်တော်ကဘာမပြတ်ပချင်အဲ့ဒီလူတန်းစားတွေတော့ရှိနေမှာပဲအဲ့ဒါတွေတော့ခံစားလို့မရဖုံဖုံတွေတရားဟောနေကမခံစားပါဘူးအဓိကကတော့ကျွန်တော်ဘောကိုကျွန်တော်အကောင်းဆုံးစောက်တည်တယ်ယူသားဆိုတာဘာလို့လို့ယူသားအောင်မယ်ဘယ်သားသားယူသားဘယ်သူနဲ့တူတူယူသားအောင်မယ်ပြီးတော့နောက်ဘောကအတွက်ကောင်းမှုတွေကုသကောင်းမှုတွေလုပ်နိုင်မယ်အဲ့ဒါပဲကျွန်တော်ဘောကိုကျွန်တော်အဲ့လိုပဲစောက်တည်တယ်ကျွန်တော်ဘောကစောက်တည်လို့သူများတို့အဲ့လိုပြောပြပါတယ်ဗျာပြောမပြတ်တဲ့အောင်ဝမ်းနေရတယ်အဲ့ဒါတကယ်ကိုရင်းနေရခါတော့ခုတော့ကျွန်တော်ငိုချင်းလာပြီဘာကြောင့်လဲဆိုတော့အဲ့ဒီကလေးပါတယ်ကျွန်တော်လိုက်ပို့တဲ့ခိမာတွေကဟိုဦးစုသူနော်တဲ့ဆရာတဲ့မြေမြပြန်လာတော့တဲ့အဲ့ဒီမှာသူအသိမငိုသေးဘူးဒါပေမဲ့သူတို့မြင်လို့တော့ဝမ်းနေတယ်မြင်လို့တွေပေါနေတယ်အဲ့ဒီမှာအိမ်လေးရောက်တော့ငိုတော့တာပဲတဲ့အတုမေဘုံမိပြေမေကဘူဇိုကောက်ခေါ်တော့တကယ်ငိုနေတာဗျာတဲ့လားသူအရန်လည်းအံ့ဩပါတယ်အော်လို့ခင်ဗျကိုယ်တိုင်ရုံးစရှိပါလားဆိုတာပေါ့နော်အဲ့တော့ကျွန်တော်အရန်ခံစားလိုက်ရတယ်ဒါကညီမလေးဆိုတဲ့ခံစားမိပါပါကျန်တဲ့ပိသက်တွေအောင်ပါဒါလေးကိုကြည့်ပြီးခံစားရတယ်ဆိုတော့ကိုယ်တိုင်ခံစားကိုယ်တိုင်ဒီရက်ပိုင်းလေးမှာတွားလာပြီးတော့ပေါ့ဟိုမိသားစုလိုနေပြီးလှူရှားနေတယ်တော့ပိုးတန်ကျောင်းရှိတာပေါ့နော်တကယ်ထိပါတယ်တမီးလေးတို့ရဲ့ဦးအစိုးကြီးပြန်လာပါဒါပေမဲ့ဒီကြော်ညာတဲ့တမီးတို့လည်းပရမောင်းဆုံးကြော်ညာဖြစ်နေတယ်ဦးစူးစမ်းပါပါလို့ဟုတ်သူတို့ဘယ်ရိုက်ကပါဟာသူတို့ကဒီဘက်ချမ်းပေါ့ကျွန်တော်ဟိုဘက်ချမ်းမှာရေးပြီးခရုံမာနဲ့သူတို့ထည့်ရမှာအာတချင်းလေးတွေပါတယ်ဗျတချင်းလေးကတော့ပရမစီသူမိုဘိုင်းပေါက်ွားတဲ့တချင်းလေးပါပဲအောင်ရန်ဆိုတော့အောင်ရန်ပေါ့နော်မန္တလေးရဖတ်တီအရမ်းမိုက်တယ်တူတချင်းရလေဟုတ်ခုတော့ကျွန်တော်တို့ကြောင်းတက်ခိုင်းတာလေဗျချိုရှင်လေးတက်ခိုင်းတာလေအဲကျွန်တော်တို့မဖြစ်အောင်ပေါ့နော်ကျွန်တော်ဆိုရင်အားနေတာလိုက်လွှင့်ရင်ကျွန်တော်တို့အင်္ဂလိပ်စာတွေမကျွမ်းဘူးပေါ့နော်မကြည့်နိုင်ဘူးအဲတခါတည်းကျွန်တော်သားတခါတည်းပြန်ပေးပါလေဗျအဲဒါကြောင့်သူ့လည်းမအောင်မြင်ဘူးလို့မပြောနိုင်ဘူးလေသူအောင်မြင်လာတဲ့ခါမှာစာတက်တော့ပိုကောင်းတာပေါ့အဲ့တော့စာသင်ခိုင်းတာပါလေဗျဟုတ်ဟုတ်ကဲ့အခုဘန်ကောက်မှာရိုက်မဲ့နှစ်ခုရှိပါတယ် 3APK ရဲ့အဘော့စကွိုင်းဆိုတဲ့တထေးမာလေးရဲ့ product ကရိုက်မှာပါအဲ့တော့အဲ့ဒါရိုက်ပင်ရင်လည်းကျွန်တော်မီဒီယာတွေပေါ်မှာအကုန်လုံးမီဒီယာတွေပေါ်မှာအမ်တင်ပါပါအမ်ကြော်ညာနဲ့နေနေထဲမှာပါအဲ့တော့မီဒီယာတွေမှာစောင့်ကြည့်ပြပါလို့အရင်ဆုံးဟုတ်